ဆိုင်ငယ်ဖီးရလားဆိုင်ငယ်နဲ့ပတ်သက်လာရင်ဖီလင်းကအပြည့်ပဲဆိုင်ငယ်ကိုကြည့်နေရရင်ဟိုထမင်းမစားလဲရအားပြည့်နေရမျိုးပေါ့နော်ငငယ်တွေကကြိုက်တယ်ကားနဲ့ဆိုင်ငယ်လို့ဆိုရင်ဆိုင်ငယ်ပဲကြိုက်တယ်ဆိုင်ငယ်စီးရတဲ့ဖီလင်းကိုတဘောကိုကြားအဲ့ဒါကိုဘလို့ပြောရမလဲမသိဘူးအဲ့ဒါတော့ဟိုဆိုင်ငယ်ကိုချစ်တဲ့ညီကိုတွေချင်းချင်းပဲနားလဲလိမ့်မယ်ရန်ကုန်ကဆိုင်ငယ်စီးကွင်းမရအောင်နော်အရင်ထူးဆန်းလာကပောင်မှာဒီတမျိုးပဲရှိရဆိုင်ငယ်စီးကွင်းမရတဲ့မျိုးဆိုလို့လေအဲ့တော့ဟိုဆိုင်ငယ်ကိုငင်းငင်းအိုးရင်တွေကဆိုင်ငယ်မစီးဘူးဆိုင်ငယ်နဲ့စိမ့်နေတဲ့မျိုးဖြစ်တဲ့အတွက်ကြောင့်မလို့ဆိုင်ငယ်ဆိုလို့ရှိရင် necklace လောက်ထားကြရပါတော့လူကြီးတွေကဆိုင်ငယ်ဆိုအနေနဲ့များတယ်ဆိုင်ငယ်ကြောင့်ဒူးစိုက်မှုတွေဖြစ်တယ်စတာအများကြီးပေါ့နော်ဒါမဲ့မြန်မာပြည်မှာတိုင်းနေပြည်နယ်တွေအများကြီးရှိရယ်တိုင်းနေပြည်နယ်တိုင်းမှာဆိုင်ကယ်တွေအများကြီးရှိရယ်ဆိုင်ကယ်ကြောင့်အနေဖြစ်တဲ့သူတွေရှိရယ်အနေမဖြစ်တဲ့သူတွေရှိရယ်ဒါကကိုမောင်းတဲ့နေနဲ့ပုံမှန်ပဲမူတည်တာပေါ့နော်အဲ့တော့ဟိုဖြစ်နိုင်လို့ပြန်ပြီးစီးကွင်းရကြင်တယ်ဗျာဒီလားဟိုစီးကန်းရှိရှိလေးနဲ့ပေါ့နော်ဟိုပြောပြပြရမလဲဟိုထိန်သိရမယ့်ပိုင်ရထိန်သိရမယ့်ပိုင်ပေါ့နော်ကိုယ်ကြီးလိုက်နာမယ့်ပိုင်လိုက်နာမယ့်ပိုင်ပေါ့နော်ဟိုတချင်းလေးလှုပ်ပြသွားလာအဲ့လိုမျိုးပဲစိတ်ကူးရှိရောကြာပြီဒါမဲ့ကို profession မဟုတ်တဲ့အတွက်ကြောင့်မလို့ဟိုရောင်နေလို့လည်းပြောမခံနိုင်ဘူးเนาะဘန်စကားနေဆိုရင်ရောင်နေပေါ့ဟိုလိုင်းကြောင်ပေါ့လောင်ချိုင်းပေါ့เนาะအဲ့လိုမျိုးလည်းပြောမခံနိုင်ဘူးဆိုတော့မလုပ်ပြဘူးပေါ့เนาะမလုပ်ပြပဲねဒီ covid ကာလမှာမှတချင်းလေးတွေလာပြရနေတေးဆရာကြီးอ่ะဆိုမယ်လို့ဆိုပြီးတော့ဆိုရင်းねအခုတော့နှစ်ပုတ်လောက်ပြီးသွားပြီပေါ့เนาะနှစ်ပုတ်တီးနေပေါ့เนาะကိုနိုင်စိုးလုံးねဒီငွေနယ်ဆိုတော့လည်းလို့ရန်ကောင်းတယ်ဘာညာအပီးရယ်အရင်လဲအားတက်မိွားပါနော်အရင်ကောင်းတယ်ဘာညာပြောတော့လीနားတော့မထောင်သေးရန်ကောင်းတော့လည်းကိုလည်းအားတက်သွားတော့ကိုအတန်အရင်တော့ဆိုလို့ရှိရင်ကိုဖုန်းထဲကအတန်တို့အဲကို point message တွေအတန်တို့တော့ကိုကဖွင့်မကြည့်နိုင်ဘူးအရင်ဘွားမှာအစိုးရဆုံးအဲ့အတန်မှာ point message ကိုဒါမဲ့လည်းမနေနိုင်တော့လို့ point message ပို့ပြီးရင်အပြန်နားထောင်တာလူတိုင်းအဲ့အချင်းရှိရလို့ထင်တာပဲဒါမဲ့အဲ့အတန်ယူနားထောင်လိုက်ရတော့ကွာတော်တော်ဆိုးတယ်ဘာတိုင်းမှမသိဘူးဒါမဲ့အဲ studio မှာတက်သွင်းတော့နည်းနည်းတော့မစိုးဘောနော်ဟိုကနည်းနည်းဘာညာပြင်ပေးလိုက်တော့အဲ့တော့တချင်းဆိုချင်းလေးဖြစ်လာတဲ့အတွက်ကြောင့်ဒီအခွေလေးကျွန်တော်လုတ်ပြမယ်ခင်ဗျဟုတ်ကျွန်တော်က profession မဟုတ်တဲ့အတွက်ကြောင့် professional မဟုတ်တဲ့အတွက်ကြောင့်မလို့ဘူးနော်ကျွန်တော်တချင်း music တွေကမျိုးစားအောင်ဆိုတော့မျိုးစားကတော့အစုံဖြစ်မှာပဲဘယ်အောင်ကြိုက်တယ်မို့ကျွန်တော် feeling လာဆိုမှာပေါ့နော်ဟိုတော့ဆန်တဲ့တချင်းလေးကျွန်တော်ဆိုချင်းဆိုမှာပဲ rock လဲဆိုချင်းဆိုမှာ pop လဲဆိုချင်းဆိုမှာပဲဆိုတော့အဲ့တော့တချင်းကတော့အနည်းဆုံး mini ပဲပေါ့နော် mini album 6 pop လောက်ပဲကျွန်တော်စပြီးတော့မှန်းတာလေဆိုချင်းတဲ့ပုံစံဆိုမယ်ဟိုဒီမှာမနာထောင်ကျွန်တော်မှကျွန်တော်နားထောင်မယ်ကျွန်တော်လုတ်ဘူးတဲ့ရှင်အောင်လုတ်တာဗျာဟုတ်အမတ်တရအနေနဲ့ပေါ့နော်ဒီတချင်းကိုကျွန်တော်ချစ်တယ်လေတချင်းကိုချစ်တယ်အနုပညာနဲ့ပတ်သက်တာကျွန်တော်အကုန်လုံးချစ်တဲ့ကြောင့်မလို့တချင်းဟိုအရန်ချစ်လို့ဆိုခြင်းလို့ဆိုတာပါဟိုကျွန်တော်ဒါကြီးနဲ့ဟိုလိုမျိုးကြီးလေနာမည်ကြီးခြင်းလို့ဘာလို့ရှောက်လို့တာတော့မဟုတ်ပါဘူးအဲ့တော့တချင်းထွက်လာရင်တိမှာပါကျွန်တော်တည်တည်ချာချာလေးတော့လုတ်ထားတယ်ခင်ဗျာဟုတ်အဲ့လိုမျိုးဟိုဘယ်လိုပြောပြရမလဲဒီအလေးကိုလုတ်ဘူးတဲ့ရှင်အောင်လို့လုတ်တယ်ပေါ့နော်ဟိုတံမိုးမထားလို့ရှောက်လို့နေရလည်းမဟုတ်ဘူးတံမိုးအရန်ထားလို့ဒါလေးကိုလုတ်ကြည့်ခြင်းလို့ကျွန်တော်လုတ်တာပါဟုတ်ဟိုရင်တော့ဆို mic ကိုအရန်ကြောက်တယ်ပေါ့နော်အခုဆိုလို့ရှင် mic မကြောက်တော့ဘူးအဲဒါမဲ့ဟိုအရင်တော့ဆိုလို့ရှင်အဲ့လိုစင်ပေါ်မှာတချင်းဆိုကံကြောက်အရန်ကြောက်တယ်မဆိုရဲဘူးသိလားဒါမဲ့အဲ့လို KTB တပါညာကြောက်လို့ရှင် mic ကမချတော့ပြန်ဘူးဆိုတော့အဲ့လို feeling မျိုးတော့အခုပြန်ရရပေါ့နော် studio မှာဆိုခြင်းနဲ့တောက်လျှောက်တည်ရမှလားအဲ့လိုမျိုးဆိုတော့နည်းနည်းဆိုရဲသွားတာပေါ့နော်ဟိုအဲ့ feeling ခံစားချက်က mic ကင်နေရအခုပြောတယ်တချင်းဆိုကျင်နေတယ်တချင်းနေကိုဆိုတဲ့ခါမှာအရင်လိုမဟုတ်ဘဲနဲ့အဲကိုကဘလိုလေးဆိုလိုက်ပူကောင်းမလဲဘလိုလေးဆိုလိုက်ပူကောင်းမလဲပူပြီးတော့ခံစားတတ်လာပါဘောနော်တင်ပေးတဲ့သူတွေရှိလာတဲ့ခါကျတော့ဟုတ်လောဆယ် main ဟို mainstream သွားတဲ့လူတွေအတွက်လည်းလူတွေလည်းပါလောဆယ်တော့တီးကိုနေလုံးနဲ့နှစ်ပုတ်စပြီးတော့လုပ်နေဘောနော်ဟုတ်ဟုတ်အဲ့တော့ကျွန်တော်တခြားမစဉ်းစားသေးဘူးလောဆယ်တော့တပုတ်လောက်တော့ online ပေါ်အရင်ပြီးပြီးနားထောင်ပါဘောနော်အကောင်မလေးဖက်ကြည့်လိုက်အောင်မလေးဘလို့နေလဲလို့လေနော်ဟိုအကောင်းဆုံးတော့လုပ်မှာပါပရိသတ်တွေကို MDB လေးနဲ့ပေါ့နော် music video လေးနဲ့အရင်ဆုံးချပြခြင်းတော့ပေါ့နော်ဟိုအဲ့လိုမျိုးလုပ်ခြင်း